မင်္ဂလာပါခင်ဗျာ။စက်တင်ဘာလ23ရက်နေ့ညနေ6နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ပခုကုံမှာစစ်ကောင်စီတပ်မဘုံမိုးတအူအရှင်ဖားမိပေမဲ့လည်းပြန်လည်ခုခံလို့ရှင်းလင်းခဲ့တယ်လို့ PDF ပြောတဲ့သတင်း။အင်းတော်မြို့ကနေနိုင်မကျဲရွာဘက်ကိုတက်လာတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရပြီးစစ်ဦးသေဆုံးတဲ့သတင်း။ရန်ကုန်လူထုထံအညတရအမိနဲ့ဒေါ်လာရေးစာစင်တွေအခမဲ့ဖြန့်ဝေတဲ့သတင်းနဲ့ကေဘိတ်အကောင့်တွေအပိတ်ခံရတဲ့အပေါ်ဂျီသူတွေရဲ့သဘောထားအမြင်တွေကိုလည်းတင်ဆက်ပေးချင်ပါတယ်ခင်ဗျာ။ပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ဖမ်းဆီးမိခဲ့တဲ့စစ်ကောင်စီတပ်မဘူမူကပြန်လည်ခုခံလို့ရှင်းလင်းလိုက်ရကြောင်း Adcock People Defense Force ကမဏိကသတင်းထုတ်ပြန်ပါတယ်။ပခုကုံမြို့နယ်အနောက်၆ကန်ကျေးရွာကိုပြန်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်မှဗိုလ်မှူးအောင်ထွန်းကို Adcock People Defense Force မှမဏိကနေ့လယ်နှစ်နာရီမှအရှင်ဖမ်းမိခဲ့တာဖြစ်ပါတယ်။၎င်းထံမှစာအဖာ၊ရဲမတန်းပခုကုံမြို့နယ်တရားရုံးနဲ့သက်ဆိုင်တဲ့စာရွက်စာတမ်းအခြားအရေးကြီးတဲ့စာရွက်စာတမ်းတွေနဲ့အတူ drone တစ်ခုနဲ့ equipment တစ်စုံကိုပါသိမ်းဆည်းရရှိခဲ့ပါတယ်။လာရှိုးကနေပြန်လာတာအနောက်၆ကန်ကျေးရွာကသူစားတိAACC ဖားနာလက်မခံလို့ရှင်းလင်းလိုက်ရပါတယ်လို့ Adcock PDF တာဝန်ရှိသူကလူထုຫນွေဦးကိုဖေးကြားထားပါတယ်ခင်ဗျာ။အင်းတော်မြို့ကနေနမ်းမကျဲရွာဘက်ကိုတက်လာတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရပြီးရှစ်ဦးသေဆုံးတဲ့သတင်းနဲ့ဆက်ချင်ပါတယ်။စကိုင်းတိုင်းအထက်ပိုင်းကတာခရိုင်အင်းတော်မြို့ကနေနမ်းမကျဲရွာဘက်ကိုတက်လာတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရပြီးရှစ်ဦးသေဆုံးကအများပြတန်ရာရရှိခဲ့ကြောင်းအင်းတော် Revolution IR တာဝန်ရှိသူစီကနေသိရပါတယ်။အင်းအား80ခန့်ပါစစ်ကောင်စီစစ်ကြောင်းမှတပ်သားတွေကနမ်းမကျဲကြီးရွာချောင်းဖျားအရောက်မှာထမင်းစားနှာနေစဉ်စက်တင်ဘာလ19ရက်နေ့မနေ့ပိုင်းမှာဒီသကောက်ွယ်ရေးပူပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲကတော့နိုင်ဝက်လောက်ပဲကြာတယ်။စစ်ကောင်စီတပ်ဘက်ကတည်ဆုံတဲ့သူတွေကိုဖြစ်တယ်လို့ထပ်ပြီးမိမြုပ်ထားတာအယံနံလို့ထပ်မဖို့လိုက်တော့ပါဘူးလို့ Indoor Revolution IR မှရှေ့တန်းရဲဘော်တို့ကပြောပါတယ်။အဆိုပါတိုက်ပွဲမတိုင်မီစက်တင်ဘာလ18ရက်နေ့ကလည်းအဲ့ဒီစစ်ကောင်စီတပ်ဖွဲ့နဲ့ထိတွေ့တိုက်ပွဲတစ်ချိန်ဖြစ်ပွားခဲ့သေးရာဒေသကာကွယ်ရေးတပ်ဘက်မှရဲဘော်တို့မြင့်မြတ်စွာကြာဆုံးခဲ့ရတယ်လို့ IR team တာဝန်ရှိသူကဆက်ပြောပါတယ်။အခုလိုနရက်ဆက်တိုက်ဖြစ်ပွားခဲ့တဲ့တိုက်ပွဲကို Indoor Revolution IR KIA PDF နဲ့ចောင်းသားတပ်တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်လူထုထံအညတရအမိနဲ့ဒေါ်လာရေးစာစင်တွေအခမဲ့ဖြန့်ဝေတဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။ရန်ကုန်မြို့ရှိနေရအနက်မှာចောင်းသားတပ်မက3ခုပူးပေါင်းကာအညတရအမိရှိဒေါ်လာရေးစာစင်တစ်ခုကိုစက်တင်ဘာလ20ရက်နေ့မနေ့ကအခမဲ့ဖြန့်ဝေခဲ့ကြပါတယ်။ဒေါ်လာရေးအတွေ့အခေါ်ရေချိန်မြင့်တက်စေဖို့ရည်ရွယ်ကဖြန့်ဝေတာဖြစ်ပြီးပြည်သူလူထုကဒေါ်လာရေးရဲ့အခြေခံအုတ်မြစ်ဖြစ်ကြောင်းရှင်းတာထားပါတယ်။ဒါအပြင်အာဏာရှင်စနစ်တရက်လုံးအမြစ်ဖြတ်ဖို့ຫນွေဦးဒေါ်လာရေးဟာအချိန်အခါကောင်းတစ်ခုဖြစ်ကြောင်းကိုလည်းထည့်သွင်းဖော်ပြထားပါတယ်။အညတရဒေါ်လာရေးစာစင်မှာကဗျာဆောင်ပါအေးစေးကန္တကာတွန်ရှင်တွင်အတန်တွေနဲ့သတင်းတွေကိုထည့်သွင်းရေးသားထားပါတယ်။အဲ့ဒီဒေါ်လာရေးစာစင်ကိုလူငယ်များတမက်ကဗဟုကအိုးဆောင်ကလူငယ်များတမက်ကပသိမ်လိုက်တာယာမြို့နယ်အခြေခံចောင်းသားများတမက်ကဒဝဲမြို့နယ်ကိုပိုက်ចောင်းသားများတမက်ကတို့မှပူပေါင်းထုတ်ဝေကရန်ကုန်မြို့လူထုထံဖြန့်ဝေခဲ့ကြပါတယ်ခင်ဗျာနောက်ဆုံးသတင်းတပုတ်အနေနဲ့ကေဘိတ်အကောင့်တွေအပိတ်ခံရတဲ့ပေါ်ပြည်သူတွေရဲ့သဘောထားအမြင်တွေကိုလည်းတင်ဆက်ပေးချင်ပါတယ်ခင်ဗျာကေဘီဆက်ပေးတဲ့မှာဒီလိုမျိုးပတ်စံထည့်ပြီးတော့ကိုယ်ဝန်ရှင်းလို့ရနေတဲ့အချိန်မှာငွေဝယ်ငွေထုတ်များနေတဲ့အပေါ်မှာဘန်းနဲ့ဆိုရည်တော်တော်လေးကိုစိုးရိမ်မှုကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအရာကြီးကရှင်းပြရရင်ကိုကငွေကြီး trading mind လုပ်နေတဲ့လူတွေဥပမာဖုန်းပေးရအောင်ရှင်းပြရရင် agent ဆိုင်တွေပေါ့နော်အဓိကတော့ဒီ account KB account နေနဲ့ WePay account နေနဲ့အသုံးလုပ်နေရတဲ့လူဆိုရင်ပို့ပြီးစိုးရိမ်ဖို့ကောင်းပါတယ်။ဒါကိုယ့်ရဲ့ပတ်စံအခြေအနေပိတ်ခံလိုက်ရတဲ့အခြေအနေတည့်ရမှာရှိနေတဲ့အတွက်ကြောင့်တော်တော်လေးကိုစိုးရိမ်မှုကောင်းပါတယ်။ဒီဘန်းခံရတဲ့ငွေကကျွန်တော်တို့ဘယ်လိုရောက်သွားလဲဆိုလို့ရှိရင်ဒါဘယ်သူမှတော့မသိဘူးပေါ့เนาะဒီအကောင့်ထဲမှာပဲတောက်လျှောက်အပိတ်ခံရပြီးတော့ရှိနေမလားဒါမှမဟုတ်သူတို့လက်ထဲကိုပဲရောက်ပြီးတော့အသိခံလိုက်ရမလားဆိုတော့ဘယ်သူမှတော့သိချာမသိဘူးကျွန်တော်လည်းသိချာမသိဘူးဒါတော့သူတို့ပဲသိနေမယ်ဒီငွေကဆက်သုံးလို့ရသေးလားသူတို့ပြန်ဖွင့်ပေးမလားဆိုတဲ့ပုံမှန်ကိုသိပါတယ်သူတို့ရဲ့စိတ်တဘောကြသူတို့ရဲ့ရှင်းမမသင်္ကာတဲ့စိတ်တစ်ခုလေးထဲနဲ့အကောင့်ပိတ်ပြလို့ရရဆိုတာကြီးကဘယ်လိုမှအသေးပဲမရှိဘူးအဲ့လိုအချိန်မှာကိုရှာရတဲ့ငွေတွေက
နိုင်ပိုင်းတွင်စက္ကန့်ပိုင်းတွင်အပိတ်ခံလိုက်ရတဲ့အခြေအနေဖြစ်နေရောဒါတော့ဘလို့မှရှင်ဘွားကြီးနေတာစားနေရဘွားရောက်နေပေါ့နော်အဲ့တော့ကြတော့တကယ်လို့ဒီအကောင့်ထဲမှာငွေတောက်လျှောက်ထည့်ထားတဲ့လူကတောက်လျှောက်ရုပ်တရည်အပိတ်ခံလိုက်ရမယ်ဆိုရင်ဒါသူ့ရဲ့သူ့ဘဝရဲ့သူ့ဘဝကပျက်စီးသွားနိုင်တဲ့အခြေအနေတွေပါဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကြာဒါစစ်ကောင်စီရဲ့အလိုကြာစဉ်းစားဉာဏ်မရှိတာကြီးကိုဒီ online payment company တွေ KVZ ပြီး WeChat ပြီးတော့နည်းနည်းပါးပါစဉ်းစားချင်းချင်းပြီးတော့လုပ်စီချင်းလုပ်စီချင်းတယ်ပေါ့နော် KVZ တွေဝေမန်းကြီးတွေကိုကြံဖက်စစ်ကောင်စီကနေပြီးတော့အဝင်ထွက်များတဲ့အကောင့်တွေကိုလိုက်ပြီးတော့ဘန်းနေတယ်ဒေါ်လာရင်းနဲ့ပတ်သက်ပြီးတော့အလူတွေမှမဟုတ်ဘူးစီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေရဲ့အကောင့်တွေကလိုက်ဘန်းနေတယ်အဲ့ဒီပုံမှာတော့ကျွန်တော်တို့အားလုံးကတော့စိုးရိမ်မှုရှိတာပေါ့ဗျာပါလို့ဆိုရင်ဒီပတ်စံတွေအားလုံးကကျွန်တော်တို့ရဲ့ချွေးနှဲစာနဲ့ရှားရတဲ့ပတ်စံတွေကိုနော်အဲ့တော့အကောင်းဆုံးကတော့အဲ့ဒီအကောင့်တွေထဲမှာမထားတာအကောင်းဆုံးပဲလိုအပ်လို့ဟိုလွှဲရမယ်ပြူရမယ်ဆိုရင်တော့အဲမဖြစ်မနေသွားပြီးတော့အေဂျင့်တွေဘာတွေမှာသွားလို့ရတော့မှာပေါ့ဗျာဒီတိုင်းပဲရှိတာပဲကျွန်တော်အနေနဲ့အကြံပြုချင်တာတောင်းဆိုချင်တာကတော့ NUG အနေနဲ့ NUG Pay ကိုတနိုင်ငံလုံးကိုလွှမ်းခြုံနိုင်တဲ့အနေအထားရောက်အောင်လို့လုပ်ပေးစေချင်တယ်ဗျာအဲ့ဒါမှာကျွန်တော်တို့လည်းလွယ်လွယ်ကူကူနဲ့အလုပ်လုပ်ရတာအဆင်ပြေမယ်ဒေါ်လာရေးကိုထောက်ကူလုပ်ရတာလည်းအဆင်ပြေမယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ဗျမစ္စမာရဲ့စက်တင်ဘာလ23ရက်နေ့ညနေ6နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ